ကြောက်တကားပြီတရားနာတယ်ဥမ္မောင်ညကြောက်အော့ပတီမစ်မှာအကောင်းဆုံးအနေနဲ့ဘောဓမ္မပြောင်းတာဥမ္မောင်ညရဲ့ကောင်းမှုကုသိုလ်ကြောက်ဝေညလည်းအကောင်းကြီးကိုပြင်တယ်တရားနာဆောင်ရတယ်ဒီလာယူရတယ်ဒါ